အစိုးရတဲ့လက်ထက်မှာမြန်မာနိုင်ငံဆိုင်ရာဟိုတယ်လုပ်ငန်းရှင်တွေအတွက် promotion အသုံးစရိတ်3တန်းလောက်တောင်းဆိုမယ်လို့မြန်မာနိုင်ငံဆိုင်ရာဟိုတယ်လုပ်ငန်းရှင်များအသင်းဥက္ကဋ္ဌကပြောဆိုလိုက်ပါတယ်ဒီသတင်းကိုသူစာလင်းကပေးပို့ထားပါတယ်ခင်ဗျာအစိုးရတဲ့လက်ထက်မှာမြန်မာနိုင်ငံဆိုင်ရာဟိုတယ်လုပ်ငန်းရှင်များအတွက် promotion အသုံးစရိတ်3တန်းတောင်းဆိုမယ်လို့ဟိုတယ်လုပ်ငန်းရှင်များအသင်းဥက္ကဋ္ဌဦးရောင်ဝင်းကစက်တင်ဘာလ3ရက်နေ့ကကျင်းပတဲ့ရန်ကုန်ဟိုတယ်ဆောင်ရွေးချယ်ပွဲမှာပြောဆိုခဲ့တာပါ tourism promotion ရန်ကုန်ဝင်ရတော့နိုင်ငံတော်ကထိုက်သင့်သလောက်ပံ့ပိုးပေးရမယ်အနည်းဆုံး3တန်းတော့ခွင့်ပြုပါအာဆီယံနိုင်ငံမှာခီးသွွားလုပ်ငန်းအသုံးစရိတ်အတွက်ဆိုးရအနေနဲ့ promotion ရန်ပုံငွေထားရှိထားကြောင်းမြန်မာနိုင်ငံလည်းအခုလိုတောင်းဆိုရတယ်လို့ဆိုပါတယ်ရန်ပုံငွေကမရှိလို့မဖြစ်ဘူးဘာဖြစ်လို့လဲဆိုတော့တို့အနည်းကဆုံးအာဆီယံနိုင်ငံနဲ့လိမ့်လာလိုက်တဲ့အချိန်မှာနိုင်ငံတိုင်းမှာ tourism promotion ရန်ပုံငွေတွေအများကြီးရှိတယ်အများကြီးပေးထားတယ်အာဆီယံနိုင်ငံတွေထဲမှာအသေးဆုံးလာအိုကမနှစ်ကဒေါ်လာ3တန်းသူတို့ဘတ်ဂျက်ရခဲ့တယ်လို့ပြောတယ်2014ကသူ CLM အစည်းအဝေးမှာလာတဲ့လာအိုကအဖွဲ့ကပြောသွားတာအဲ့ဒါကြောင့်မလို့ပြီးခဲ့တဲ့အစိုးရလက်ထက်မှာအငယ်တင်ပြဘူးတယ်လာအိုလိုနိုင်ငံလေးရတောင်မှတစ်နှစ် promotion ရမုံငွေ3တန်းသုံးပါတယ်ကျွန်တော်တို့နိုင်ငံအတွက်လည်းသုံးပေးပါလို့ပြောတော့ဒုသမရာကြီးတူကပေးမယ်လို့ပြောပြီးဒါပေမဲ့အစိုးရကအပြောင်းလဲဖြစ်သွားတယ်တို့သုံးဝင်မရလိုက်ရန်ကုန်ဟိုတယ်စုံကို2005ခုနှစ်ဇွန်လမှာအဖွဲ့ဝင်22ဦးနဲ့စတင်ဖွဲ့စည်းခဲ့တာဖြစ်ပြီးအဖွဲ့ဝင်တွေကို3နှစ်တကြိမ်ရွေးချယ်တင်မြှောက်ခဲ့တာဖြစ်ပါတယ်ယခုနှစ်ဟိုတယ်စုံအတွက်အဖွဲ့ဝင်28ယောက်နဲ့အတူဦးမောင်ကိုဥက္ကဋ္ဌဖြစ်ရွေးချယ်ခဲ့တာဖြစ်ပါတယ်မြန်မာနိုင်ငံမှာလိုင်စင်ရဟိုတယ်လုံးပေါင်း345လုံးရှိပြီးအခန်းပေါင်း16000ရှိပါတယ်လက်ရှိမြန်မာနိုင်ငံမှာရှိတဲ့ဟိုတယ်တွေအနေနဲ့ရှုံးပေါ်နေပြီးတစ်နှစ်ကိုဟိုတယ်တွေရဲ့ဝင်ငွေက40ရာခိုင်နှုန်းပဲရှိရလို့ဟိုတယ်လုပ်ငန်းရှင်များတင်ဥက္ကဋ္ဌရဲ့ပြောပြချက်များအရသိရပါတယ်ကျွန်မကသူစားလဲမှာ